ဒီဗီဒီယိုမှာကျွန်တော်ပြောပြသွားမယ့်အကြောင်းအရာတွေကတော့ကျွန်တော်တို့ cooling tower တွေကို installation လုပ်တဲ့အခါမှာသတိထားမယ့် designer တွေအနေနဲ့သတိထားမယ့်အခု drawing ပြင်ဆင်တဲ့အခါမှာသတိထားမယ့်အကြောင်းအရာလေးတွေဖြစ်ပါတယ်။ကျွန်တော်အခုပေါ့နော်အထူးသဖြင့်ကျွန်တော်ရဲ့ first project မှာဒီ cooling tower ကိုပထမဆုံးအကြိမ်စပြီးတော့ပေါ့နော်လောက်ရတဲ့အချိန်မှာကျွန်တော်ကြုံရတဲ့ပြဿနာလေးတွေကိုထည့်ပြီးတော့ပြောပြသွားမှာဖြစ်ပါတယ်။ဒီ cooling tower ဆိုတာကကျွန်တော်မနေ့ကတော့ပေါ့မနေ့ကဗီဒီယိုမှာတော့ဒီ cooling tower ရဲ့ဒီpiping configuration နဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်အချင်းချုပ်ပြီးတော့ပြောပြခဲ့ပြီးဖြစ်ပါတယ်။ဒီ cooling tower ကိုကျွန်တော်သုံးရတဲ့ရည်ရွယ်ချက်ကတော့ဘာအတွက်လဲဆိုတော့ပေါ့နော်ကျွန်တော်တို့ကျွန်တော်တို့ industrial air conditioning system တွေတခြားဒီ process cooling system တွေကနေပြီးတော့အပူတွေကိုဖယ်ထုတ်လိုက်တဲ့အပူတွေကိုကျွန်တော်တို့ပြန်ပြီးတော့စွန့်ထုတ်ဖို့အတွက်ဖြစ်ပါတယ်။ဒီ cooling tower ကပေါ့နော်ဒီပြန်ပြီးတော့အပူတွေကိုစွန့်ထုတ်ဖြစ်ဖို့ဆိုလို့ရှိရင်ဒီ condenser water temperature ကကျွန်တော်တို့ဒီပတ်ဝန်းကျင်အပူချိန်ထက်ပိုပြီးတော့မြင့်နေလို့လိုပါတယ်။ဘာလို့လဲဆိုတော့အပူကပေါ့နော်high မြင့်တဲ့နေရာနေပြီးတော့နိုင်တဲ့နေရာကိုပဲစီးနိုင်တာကြောင့်ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကပေါ့နော်ဒီအထူးသဖြင့်ဘယ်နေရာမှာဒီ cooling tower တွေကိုကျွန်တော်တို့မြင်တွေ့လေရှိတယ်လဲဆိုတော့ဒီကျွန်တော်တို့ water cool chillers တွေနောက်တစ်ခါဒီ water cool package unit တွေနောက်ဒီ compressed dry air system ပေါ့နော်CDA system လို့လည်းသုံးတယ်ဒီ compressed dry air system တွေမှာဒီ compressor cooling system တွေအတွက်လည်းသုံးပါတယ်။ဒါအပြင်တခြားဒီ manufacturing industry တွေမှာလည်းဒီ machine cooling system တွေအတွက်ဒီ cooling tower တွေကိုသုံးလေရှိပါတယ်။အဲ့တော့ဒီ cooling tower ကဒီ sensible heat transfer method နဲ့ leaded heat transfer method နည်းနှစ်ခုစလုံးနဲ့ပေါ့နော်ပြန်ပြီးတော့ heat ကို reject လုပ်လို့ရှိတယ်အပူကိုပြန်စွန့်ထုတ်လို့ရှိပါတယ်အဲ့တော့ကျွန်တော် piping configuration ကိုပြောပြီးသွားပြီဆိုတော့ဒီနေ့ဗီဒီယိုမှာပေါ့နော်ဒီ cooling tower ကိုစပြီးတော့ကျွန်တော် drawing ထဲမှာဖြစ်ဖြစ်တကယ်ကို designer အနေနဲ့ကို drawing ထုတ်တဲ့အခါမှာဒီ cooling tower ဘယ်အရာတွေကစပြီးတော့လေ့လာမယ်ဆိုတော့ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်အဲ့တော့နောက်ရက်ဒီမှာတော့နော်ပို့ပြီးတော့ details ကြတဲ့ဟာတွေကိုကျွန်တော်ပို့ပြီးတော့ပြောပြသွားပါမယ်ဒီနေ့မှာတော့ဒီ cooling tower ကိုစပြီးတော့ကျွန်တော်တို့ drawing ပေါ့နော်ကျွန်တော်တို့ project က confirm ဖြစ်ပြီးဒီ cooling tower လည်းကျွန်တော်တို့လိုချင်တဲ့ capacity ဘာညာနဲ့ပေါ့နော် manufacturer စီကနေပြီးတော့လိုချင်တဲ့ data ရပြီဆိုရင်ကျွန်တော်တို့ပေါ့နော်အထူးသဖြင့်သတိထားမယ့်အချက်ကဘာလဲဆိုတော့ဒီ cooling tower ရဲ့ဒီ sketch drawing လို့ခေါ်တဲ့ဒီအောက်ကပေါ့နော်ဒီ frame stand position drawing ကိုကျွန်တော်တောင်းယူအောင်မှာဖြစ်ပါတယ်အဲ့တော့ဒီဟာကတော့ပေါ့နော်ဒါ sketch drawing လို့ခေါ်တယ်ဒါပေမဲ့ဒီ drawing ကတော့ဒီ drawing ကအရင် details မကြဘူးဒါအကြမ်းဖျင်းလောက်ပဲကျွန်တော်တို့ဒီပါပေါ့နော် quality မကောင်းဘူးပြောရင်တော့သူ့မှာဒီမှာသူပြထားတယ်ဒါပေမဲ့ဒီ cooling tower မှာပေါ့နော်သူ့မှာဒီအောက်မှာဒီ cooling tower အထိုင်အတွက်ပေါ့နော် footing 8ခုရှိပါတယ်ဒီမှာလဲဆိုတော့တစ်ခုနှစ်ခုသုံးခုလေးခု၅ခု6ခု9ခု10ခုဆိုပြီးတော့10ခုရှိပါတယ်။နောက်သူကဒီဟာတွေရဲ့ distance ကဘယ်လောက်လဲဆိုတော့တစ်ခုနဲ့တစ်ခုကြားမှာ900 mm ရှိတယ်။ဒီဟာနဲ့ကြားထဲမှာပေါ့နော်1900 mm ရှိတယ်။ပြီးတော့ဒီဘက်ကဒီအစုံလုံးနှစ်ခုရဲ့အကွာအဝေးက900 mm ရှိပါတယ်။သူတို့ကဒီဘက်ကဒီလို distance ကတော့ပေါ့နော်ဒါ2250 mm ရှိပါတယ်။တကယ်တမ်းကပေါ့နော် supplier စီကဒီ drawing ကတော့အပွင့်နေပြောရင် quality တော်တော်ညံ့တယ်။အဲ့တော့ကျွန်တော်တို့က supplier စီကနေပြီးတော့ပေါ့နော်ဒီ manufacturer စီကပို့ပြီး details ကြတဲ့ drawing ကိုတောင်းယူနေတယ်။အဲ့တော့ဒီ drawing အရဆိုလို့ရှိရင်သူကပေါ့နော်ဒီ cooling tower ရဲ့ဒီဗာလဲဒီ plate ပေါ်မှာပေါ့နော်ဒီထိုင်ချမယ်နေရပေါ့နော်ဒီဟာလေးတွေပေါ့ဒီ stand လေးတွေပေါ့အဲ့တော့ဒီကောင်က base plate သဘောမျိုးပေါ့နော်သူကဒီဘက်မှာအထိုင်ချမှာဆိုတော့သူ့ရဲ့အထိုင်ချတဲ့ဟာကဘယ်ဘက်မှာအထိုင်ချမလဲဆိုတော့ plate ပေါ်မှာအထိုင်ချမှာဖြစ်တဲ့အတွက်ကြောင့်သူကဒီခုနက stand position လေးတွေကပေါ့နော်ဒါ cooling tower skid လို့လည်းသုံးတာပေါ့ cooling tower skid position ကအခုဒီမှာသူပြထားတဲ့အတိုင်းပဲ dimension က2250ပြီးတော့ဒီမှာဒီ distance က900 1900နဲ့ဒီဘက်ကလည်း900 mm ရှိပါတယ်အဲ့တော့ကျွန်တော်ကသူ့ရဲ့ဒီ skid location တွေမှာပဲကျွန်တော်ကဒီ plane တွေကိုလိုက်ပြီးတော့ဒါထည့်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီမှာလဲသူ့ရဲ့ skid ကတစ်ခုနှစ်ခုသုံးခုလေးခုငါးခု6ခု9ခု10ခုဆိုပြီးတော့10ခုတိရှိပါတယ်အဲ့တော့ဒီနေရာမှာမေးစရာရှိတာကပေါ့နော်ဒီ skid တွေနေရာတွေမှာပဲဒါကျွန်တော် plane ကိုထည့်မှာလားဒါမှမဟုတ်လို့ရှိရင်ဒီလိုအလျားလိုက်ပေါ့နော်အပြည့်ထည့်လို့ရလားဆိုပြီးတော့ဒါစဉ်းစားစရာရှိပါတယ်အဲ့လိုထည့်မယ်ဆိုရင်လည်းရပါတယ်ဒါပေမဲ့လို့အဲ့လိုထည့်လိုက်တဲ့အခါမှာကျွန်တော်တို့သတိထားမယ်ဟာဘာလဲဆိုတော့ဒီ cooling tower ရဲ့ဒီ pipe အဝင်အထွက်တွေကပေါ့နော်အခုဒီ drawing အရဆိုလို့ရှိရင်ဒီအောက်မှာရှိပါတယ်အဲ့တော့ကျွန်တော်တို့ကဒီပေါ့နော်ကျွန်တော်တို့ကဒီ skid တွေကို cooling tower skid တွေကိုပေါ့နော်ကျွန်တော်တို့ဘာဖြစ်မလဲဆိုတော့ဒီလိုမျိုးအောက်မှာထည့်လိုက်တဲ့အခါမှာဘာဖြစ်မလဲဆိုတော့ဒါ
ပိုက်အဝင်အထွက်တွေပေါ့နော်ပိုက်အဝင်အထွက်တွေကဒါခက်ခဲသွားနိုင်တယ်ဒီပိုက်တွေကိုဒီအောက်ကိုဖြတ်ပြီးတော့ဝင်ဖို့ဆိုတာဒါခက်ခဲသွားနိုင်ပါတယ်အဲ့တော့ဘယ်လိုကျွန်တော်ကတော့ကျွန်တော် project တွေပါပေါ့နော်အခုဒီလိုအခုကျွန်တော်ထားတဲ့ skit ပုံစံအတိုင်းပဲဒါကျွန်တော်ထားလေရှိပါတယ်အဲ့တော့ဒါပေမဲ့ကျွန်တော်ရဲ့ဒီ first project မှာပေါ့နော်ကျွန်တော်ထင်ခဲ့တာကဘာလဲဆိုတော့ဒီ cooling tower ကိုကျွန်တော်တို့ကပေါ့နော်ဒီအစွန်းနှစ်ဖက်မှာပဲကျွန်တော်တို့ကဒီ plane လိုတယ်လို့ပဲထင်ထားတာပါအဲ့တော့ကျွန်တော်တွေးထားတဲ့ပုံစံကဘယ်လိုမျိုးလဲဆိုတော့အခုဒီမှာပေါ့ဒီမှာတစ်ခုရှိမယ်နောက်ပြီးတော့ဒီတစ်ခုကဒီမှာရှိမယ်ပေါ့ကျွန်တော်ထင်ထားတာကအဲ့တော့ဘာဖြစ်လဲဆိုတော့ဒီ cooling tower ကိုဒီလိုအစွန်ပေါ့နော်ဒီ plate နှစ်ခုမှာပဲအစွန်နှစ်ဖက်မှာပဲအထိုင်ချမယ်လို့ကျွန်တော်ကထင်ထားတော့တကယ်တမ်းကကျွန်တော်က drawing ထုတ်ပေးလိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့အခုဒီမှာပြထားတဲ့အတိုင်းပါပဲဒီမှာပြထားတဲ့အတိုင်းပဲသူ့ရဲ့ဒီအစွန်းနှစ်ဖက်ပေါ့နော်ဒီကျွန်တော်ထုတ်ပေးလိုက်တဲ့ဒီ print လေးကိုကြည့်မယ်ဆိုရင်ဒါဒီလိုနှစ်ခုပဲလိုရလို့ထင်ရပါတယ်တကယ်တမ်းကသူ့အတွက်လိုရတာအခုဒီမှာပြထားသလို print ကဒီလို၈ခုလိုပါတယ်အဲ့ဒါမှသာဒီ cooling tower တွေကိုအထိုင်ချလို့ရမှာပါဒါမှမဟုတ်လို့ရှိရင်တော့တခြားဘယ်လိုထည့်လို့ရနိုင်လဲဆိုတော့ပေါ့နော်အခုဒီလိုအစွန်းနှစ်ဖက်ပဲတင်မယ်အစားပေါ့တို့သူ့အတွက်တခြားဒီလိုသူ့ရဲ့ဒီ sketch location တွေမှာဒီလိုတစ်ခုချင်းဒီလိုက်မထည့်ခြင်းနောက်ထပ် option တစ်ခုအနေနဲ့ပေါ့နော်ကျွန်တော်တို့ဘယ်လိုထည့်လို့ရလဲဆိုတော့ဒီနေရာမှာတစ်ခုထည့်မယ် okay နောက်တစ်နေရာကဘာလဲဆိုတော့ဒီနေရာမှာလည်းတစ်ခုထည့်လို့ရမှာပါအဲ့တော့ဒီလိုမျိုးဆိုရင်လည်းဒါအဆင်ပြေနိုင်ပါတယ်သူကဒီ pipe connection တွေကဒီနေရာတွေမှာရှိနေတာဖြစ်တဲ့အတွက်ကြောင့်ဒါ pipe အဝင်ထွက်တွေတက်လည်းဒါအဆင်ပြေနိုင်တယ်ပေါ့နော်အဲ့တော့ဒီလိုပုံစံနဲ့၄ခု parallel ထည့်ရင်ထည့်ဒါမှမဟုတ်လို့ရှိရင်ခုနကအခုကျွန်တော်ထည့်ထားတဲ့ drawing လို့ပေါ့နော်ဒါဒီလိုမျိုး၈ခုထည့်မယ်ဆိုရင်လည်းထည့်လို့ရပါတယ်အဲ့တော့ကျွန်တော်ရဲ့ဒီ drawing အရာပေါ့နော်ကျွန်တော်ပထမဆုံးပုံမှာကျွန်တော်ဒီလိုထည့်လိုက်ပြီးအဲ့တော့တကယ်တော့ site ထဲမှာသူတို့ installation လုပ်တဲ့အခါမှာဒါအခုဒီလိုမျိုးဖြစ်သွားပါတယ်အဲ့တော့တကယ်တမ်း cooling tower တွေ site ထဲရောက်တဲ့အခါမှာတကယ်တမ်းဒီ cooling tower တွေကိုဒီပုံမှာအထိုင်ချလို့မရပါဘူးအဲ့တော့ဘာလုပ်ကြလဲဆိုတော့နောက်ထပ်ဒီမှာ additional ပေါ့နော်ဒီ concrete stamp တွေထပ်ပြီးတော့ထည့်ရပါတယ်အဲ့တော့အချိန်တွေမလိုလားဖ ೇನೆ ပေါ့နော်နှောင့်နှေးကြမ်းကြမ်းမှုတွေဖြစ်စေရအောင်အဲ့တော့ကိုကစပြီးတော့ဒီ cooling tower ကိုစပြီးတော့ပေါ့နော်ဟို data တွေ confirm ဖြစ်ပြီဆိုကြတဲ့က manufacturer စီကနေပြီးတော့ဒီ cooling tower skid drawing ကိုတောင်းအောင်ပေါ့အဲ့တော့ဒီ drawing ကတော့ဒါပြောရရင်တော့ဒါတော်တော်လေးကိုပေါ့နော် details မကြဘဲနဲ့quality လည်းမကောင်းပါဘူးအဲ့တော့ဒီလို drawing စပါတော့ quality ကောင်းတဲ့ drawing တွေကိုတောင်းနေတယ်ပေါ့အဲ့တော့နောက်ပြီးတော့သူကဒီ weight ပေါ့နော် operating weight ကိုဒီမှာကျွန်တော်ကထည့်ပေးနေတယ်ဒီမှာဆိုရင်ဒါ9930 kg ဆိုတော့ဒီမှာပြထားပြီးသားပေါ့နော်သူရဲ့ weight ကိုနောက်ပြီးတော့ဘာလဲဆိုတော့အခုပေါ့နော်ဒါကျွန်တော် first project ကပေါ့နော်ဒါကျွန်တော်ထည့်လိုက်တဲ့ပုံပြီးတော့ဒါကသူက skit drawing ပေါ့နောက်ပိုင်းမှာကျွန်တော်တကယ်တမ်းဖြစ်တဲ့ drawing က skit drawing ဆိုတာဒီဘက်ကဟာမှာဒါကိုကြည့်လိုက်တာနဲ့ပေါ့နော်သူကဒီအောက်က skit ရှိတဲ့နေရာတွေမှာကျွန်တော်တို့ကဒီ concrete stamp တွေကိုလိုက်ထည့်ပြီးအောင်ဆိုတော့အခုဒီပုံစံတိုင်းဆိုရင်ဒါကျွန်တော်တို့မှားစရာအကြောင်းလည်းမရှိတော့ပါဘူးဒီအတိုင်းကျွန်တော်တို့ထည့်ပေးလို့ရပါပြီအဲ့တော့ဒီဟာကတော့ပေါ့နော်ကျွန်တော်တို့ cooling tower လုပ်တဲ့အခါမှာဒါကျွန်တော်တို့ project တွေမှာ cooling tower တွေပါလာတဲ့အခါမှာသတိထားမယ်အချက်တွေပေါ့ဒါအပြင်ကျွန်တော်တို့ဒီ cooling tower တွေကို site ထဲမှာနေရာချတဲ့အခါမှာကျွန်တော်တို့နောက်ထပ်သတိထားမယ်နေရာတစ်ခုရှိပါသေးတယ်အဲ့ဒါကတော့ဒီကျွန်တော်တို့ရဲ့ဒီအဆောက်အဦရဲ့လေအဝင်အထွက်နေရာတွေကနေပြီးတော့ဗောနော်အနည်းဆုံး9မီတာလောက်ကွာသေးတယ်လို့ဆိုပါတယ်အဲ့တော့လေအဝင်အထွက်ဆိုတဲ့ဟာကဘယ်လိုပုံစံမျိုးတွေလဲဆိုတော့ဒီ fresh air intake တွေ exhaust outlet တွေအပြင်ဒီ brain box တွေပေါ့နော်စသဖြင့်ဒီလိုနေရာတွေကနေပြီးတော့အနည်းဆုံး9မီတာလောက်ကွာဝေးသေးတယ်လို့ဆိုပါတယ်အဲ့တော့ဒီကျွန်တော်တို့ဒီ9မီတာကိုတိုင်းတာတဲ့အခါမှာကျွန်တော်တို့ဒီ cooling tower ရဲ့ဒီအောက်ခြေကနေပြီးတော့စပြီးတော့တိုင်းတာမှာပဲဖြစ်ပါတယ်နောက်ထပ်သတိထားမယ့်အချက်ကတော့ဗောနော်ကျွန်တော်တို့ဒီ cooling tower ရဲ့ဒီ basin တွေကဒီ header pipe ထက်ဗောနော်ပို့ပြီးတော့မြင့်နေပါတယ်တနည်းအားဖြင့်ပြောရရင်တော့ဒီ cooling tower ကိုလာတဲ့ condenser water supply return ဒီ header pipe တွေကဒီ cooling tower ရဲ့ basin ထက်မြင့်မနေသေးပါဘူးအဲ့တော့ဒီ cooling tower basin ဆိုတာဘယ်အပိုင်းလဲဆိုတော့ဗောနော်အခုဒီမှာဆိုလို့ရှိရင်ဒါအခုဒီမှာဒါ cooling tower ဒီ basin ပေါ့နော်ဒီအောက်ကဒီအပိုင်းပေါ့ဒါ cooling tower basin လို့ခေါ်ပါတယ်ဒီမှာဆိုရင်ဒီမှာလည်းပြထားပါတယ် lower water basin ပေါ့အဲ့တော့သူ့အပေါ်မှာလည်းဒီနံပါတ်6ကဘာလဲဆိုတော့ဒါ upper water basin ဆိုပြီးတော့ရှိပါတယ်အဲ့တော့ဒီ cooling tower တွေရဲ့ basin တွေကပေါ့နော်ဒီသူ့စီကိုလာတဲ့ဒီ header pipe တွေဖြစ်တဲ့ condenser water supply return
ပိုက်တွေထက်မြင့်နေသေးတယ်လို့ဆိုပါတယ်အဲ့တော့တကယ်လို့နှိမ့်နေရင်ဘာဖြစ်မလဲဆိုတော့ဒါကတော့ကျွန်တော် project မှာကြုံခဲ့တဲ့အတွေ့အကြုံတစ်ခုဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်အခုဒီမှာကျွန်တော်ရဲ့ဒီ cooling tower စီကိုလာတဲ့ condenser water supply return pipe တွေဖြစ်ပါတယ်အဲ့တော့ဒီကောင်တွေကသူ့ရဲ့ basin ထက်မြင့်နေတာပေါ့နော်မြင့်နေတော့ဘာပြဿနာရှိတယ်ဆိုတော့ဒီကျွန်တော်တို့ပေါ့နော် system ကိုရက်လိုက်တဲ့အခါမှာဘာဖြစ်လဲဆိုတော့ရေကမြင့်တဲ့နေရာနေပြီးတော့နှိမ့်တဲ့နေရာကိုပြန်စီးပါတယ်အဲ့လိုစီးတော့ဒီ system ကရက်လိုက်တဲ့အချိန်မှာဆိုလို့ရှိရင်ရေကဒီ header pipe တွေကမြင့်နေတာဖြစ်တဲ့အတွက်ကြောင့်မလို့ရေကပြောင်းပြန်စီးလာပြီးတော့ပေါ့နော်ဒီ basin တွေက lower water basin ကနေပြီးတော့တဆင့်ပေါ့နော်ဒီရေကအပြင်ကိုပြန်ရှံပြီးတော့ကျလာတာပေါ့အဲ့တော့ကျွန်တော်တို့ဒီပြဿနာကိုဘယ်လိုဖြေရှင်းသလဲဆိုတော့ဒီနေရာမှာဒါကျွန်တော်ပေါ့နော် pipe ကိုပြန်ဖြတ်ကြပါတယ်ဖြတ်ပြီးတော့မှဒီမှာ check bar ပေါ့နော်one way bar ကိုထည့်ပြီးတော့ဒါဖြည့်ရှင်းလိုက်ပါတယ် net return bar လို့လည်းကျွန်တော်တို့သုံးပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒီ cooling tower တွေကိုပေါ့နော်ဒီ piping တွေကိုစပြီးတော့ arrangement လုပ်တဲ့အခါမှာကျွန်တော်တို့ဒီ designer ကပေါ့နော်စပြီးတော့ဒီ drawing တွေပြင်ဆင်တဲ့ကပေါ့နော်ဒါကျွန်တော်စစ်တင်တဲ့ဟာပေါ့တကယ်တော့ကို site အခြေအနေရအောင်เนาะဒီလိုမျိုး pipe တွေကပို့ပြီးတော့ level မြင့်တဲ့နေရာမှာရှိနေမယ်ဆိုရင်တော့ဒါ check bar ထည့်တင်တာပေါ့အတတ်နိုင်ဆုံးတော့ဒီ header pipe တွေကိုကျွန်တော်ကဒီ basin ထက်နှိမ့်ပြီးတော့ဒါကျွန်တော် installation လုပ်မယ်ဆိုရင်ပို့ပြီးတော့အဆင်ပြေနိုင်ပါတယ်အဲ့တော့ဒီကျွန်တော်ဒီနေ့တွေပေါ့နော်ဒီ video လေးကိုဒီမှာပဲရပ်လိုက်ပါမယ်နောက်ပိုင်းမှာတော့ဒီ cooling tower နဲ့ပတ်သက်ပြီးတော့အထူးသဖြင့်ဒီ manufacturer စီကနေပြင်လာတဲ့ဒီ technical specification sheet ကိုကျွန်တော်အသေးသေးပေါ့နော်ပြောပြတော့ပါအောင်မယ်အဲ့တော့ကျွန်တော်ဒီနေ့တော့ဒီမှာပဲရပ်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ